How do I get out of here? You don't. နိုင်ငံတော်အကြီးအကျယ်ပြည့်စုံမှုနဲ့တရားစွဲခံရတဲ့ဆရာတော်ဦးရသူကိုတလာအတွင်းလာရောက်အဖမ်းခံဖြေရှင်းဖို့ရေးသားထားတဲ့ထုတ်ပြန်ချက်စာရွက်တွေကိုထင်ရှားတဲ့နေရာတွေမှာကတ်သွားမယ်လို့ရန်ကုန်နော်ပိုင်းခရိုင်တရားရုံးကသိရပါတယ်။တရားလိုတက်တဲ့9ရက်လုံးစစ်ဆေးပြီးရာဇဝတ်ကျင့်တော်ဥပဒေ88/88အရထွက်ပြေးသိမ်းရှောင်နေသူအတွက်ထုတ်ပြန်ကြေညာခြင်းဆိုတဲ့အမိန့်ကိုတရားသူကြီးကချမှတ်ခဲ့တာလို့တရားရုံးပြန်ကြားရေးအရာရှိဦးမင်းတန်ကပြောပါတယ်။ထုတ်ပြန်ကြေညာခြင်းခံရတဲ့သူနေထိုင်နေဖြစ်တဲ့မြို့ကြီးရွာเนาะအဲ့နေရာမှာထုတ်ပြန်ခြင်းကိုအများသိအောင်ဟလာရဲကြေညာပါမယ်ကတ်ထားတာတွေဟလာထင်ရှားတဲ့နေရာအဆောက်အုံတွေမှာကတ်ထားတာတွေလည်းလုပ်ပါမယ်တရားရုံးမှာလည်းကတ်ထားတာတွေလည်းလုပ်ပါမယ်ခုနှစ်ကြိမ်မြောက်ရုံးချင်းဖြစ်တဲ့ဇူလိုင်လ9ရက်နေ့မှာအမိတ်ချမှတ်ခဲ့တာဖြစ်ပြီးတော့ဥယျာသူကဩဂတ်စ်လ9ရက်နေ့နောက်ဆုံးထားပြီးရန်ကုန်နောက်ပိုင်းခရိုင်တရားရုံးကိုလာရောက်ရှားမှာလည်းဖြစ်ပါတယ်ဒါပေမဲ့တလားပြည့်တဲ့အချိန်မှာတော့တရားရုံးကနေပြီးတော့အချိန်ထပ်တိုးပေးလို့လည်းရတယ်လို့ထပ်မတိုးပေးဘဲနဲ့တရားခံပြည့်ဖြစ်ကြီးညာမယ်ဆိုရင်လည်းရတာကြောင့်သက်ဆိုင်ရာတရားရုံးကနေဆုံးဖြတ်ရမယ်ကိစ္စဖြစ်တယ်လို့ဥပဒေပညာရှင်ဖြစ်တဲ့ဥက္ကင်မောင်မြင့်ကသုံးသပ်ပါတယ်။ဒီမြက်ွယ်မှာစစ်ဆေးထားတဲ့တေလူပြတက်တည်တွေပေါ့အဲ့တက်တည်တွေကိုသူ့ရှေ့မောင်းမှာပြန်လဲစစ်ဆေးဖို့တောင်းခံခွင့်ရမယ်။ပြီးတော့မှအဲ့ဒီဟိုတေလူဆိုင်ကနေမှသူ့မြက်ွယ်မှာတင်ထားတဲ့တက်တည်ကံပစ္စည်းတွေကိုကံကွက်မယ်ဆိုကံကွက်ခွင့်ရမယ်။နောက်ပြန်လာမေးခွန်းတွေမေးလို့ရမယ်ပေါ့။တေလူပြတက်တီတွေအားလုံးကိုပြန်လာမေးခွန်းတွေမေးလို့ရမယ်။ဒီခွင့်ရေးတွေတော့ရမယ်။သို့တော့88/88အရာထုတ်ပြန်ထားပြီးတဲ့နောက်ဒီတရားခံပြီးကြေညာပြီးပြီဆိုရင်တော့အဲ့ဒီအခွင့်အရေးတွေဥရသူဘက်ကဆုံးရှုံးသွားမယ်။သူ့ကိုစစ်တဲ့အဆင့်ကနေပဲဆက်ပြီးတော့သွားတော့မှတေလူဘက်ဆိုက်ကိုဆက်မစစ်တော့ဘူးအဲ့လိုဖြစ်မယ်။ဖဘီတင်းရှောင်းနေတဲ့ဥဝီယာသူအနေနဲ့ဓမ္မဇက်နဲ့အဝရာခံယူပြီးမှသာအာနာဇက်နဲ့အရေးယူမှုကိုရင်းဆိုင်ဖြေရှင်းမယ်လို့မေလ31ရက်နေ့ရက်စွဲနဲ့နိုင်ငံတော်တန်ခါမဟာနိုင်ယကအဖွဲ့ကိုလျှောက်ထားတဲ့စာမှာလည်းရေးသားခဲ့ပါတယ်။မေလ5ရက်နေ့ကရန်ကုန်မြို့နယ်မှာဥဝီယာသူရဲ့ဟောပြောချက်တွေဟာအုတ်ချုပ်ရေးအပါအဝင်မန္တလေး3ခုကိုစော်ကားပြောဆိုပြီးဆဲဆိုတဲ့စကားလုံးတွေပါဝင်တယ်လို့ဆိုပြီးတော့ရန်ကုန်အနောက်ပိုင်းခရိုင်အုတ်ချုပ်ရေးမှူးဦးစံမင်းကနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုပုံမှန်တင့်နှစ်လေးကကြီးနဲ့မေလ28ရက်နေ့မှာတရားရုံးကိုဥတိုက်လျှောက်တရားစွဲဆိုခဲ့တာပါကျွန်တော်သတင်းတော့ဆိုသူအောင်ပါ